လို့အောက်ကိုဆင်းသွားတာခံတော့ဒီလိုဖြူမြင်ဖို့အတွက်ဒီလိုမျိုးပြင်ပန်းခံပြီးလာကြနေပါမကြည့်ပါဘူးကတော့ the view ပြင်ဦးလွင်မှာရှိတဲ့ the view ကိုသွားနေရပါရာဒီဥလေးအရင်တာရပါတယ်ဒီတိုင်းမိုးလေးအုံနေပြီးတော့လေလေးရတယ်တဖြူဖြူတိုက်နေတော့ပါပဲဒီကတော့မိုးလို့ကောင်းတဲ့အချိန်ပဲပေါ့နော်ဒီများနဲ့ the view ကိုသွားပါမယ်ကျွန်တော် passenger princess လေးပါဒီခါတော့မဟုတ်ပါဘူးကျွန်တော် passenger princess ပါကားမောင်းလို့ရတော့ခဏတိုင်းသွားတဲ့ချိန်ကြီးရအနှိုင်းမှာတော့အဲ့လိုပဲတနေ့လုံးအေးနေမပင်မအောင်နော်ပင်မအောင်လို့အဲ့ဒီဘောကြာအပြုံးနေပါနော်ကိုကမိုးရဒီနာရောက်တော့ကျွန်တော်ဖြစ်နေတာပေါ့နော်မိုးအောင်မိုးရဒီဘာမှမဖြစ်ဘူးနော်မှန်တယ်ကဲတစ်ခေါက်ပြန်ရောက်လာခဲ့ပါပြီကျွန်တော် the view pre-wedding ရအောင်ပဲလာတာပါတေချာလေးစီလီမဖီးရလေးပါခွာတက်တော့ချိုင်းကြီးတကူဆင်းပါပဲဆင်းပါမယ်ပေါ့စကားမပြီးတော့ trekking land ဆင်းပါပါမရောက်တယ်ပါမရောက်တဲ့တော့ပါမယ်မပြိုင်လမ်းဘယ်လိုလဲဆိုဒီလိုဟောလူမလိုပဲဆင်းရပါတယ်ဒီလိုဆင်းမတော်ချောင်းနဲ့မဲတော့ဒီကလမ်းလေးဘယ်လိုရှိတယ်ဘယ်လို view ရရှိတယ်ဆိုပြပါမယ်ခုမှစစင်းတာပေါ့ဘာ view မှမတွေ့တယ်ဟိုမှာတောင်းတရားလေးချစ်စရာလေးပါအေးနည်းနည်းလောက်နေထပ်တာအောင်ပါမယ်အမလေးview ကတော့ share ပဲ share ပါဒီတိုင်းနေလို view တွေလောင်းတွေ့ရမှာအဲ့တော့ကျွန်တော်ပြန်ငါပဲရှင်းပါမယ်ရှင်းပါပြီဘာဝတရားကြီးကဘယ်လောက်လှလဲဆိုကြည့်ပါတော့ဗျာနောက်ကိုကတော့ရောက်ကိုနီးစပ်နေပြီလို့တော့မြင်ပါတယ်ပို့ပြီးတော့အေးလာပါနော်ဒီလေးဖြူဖြူလေးတိုက်လာကြည့်ရစမ်းပါပဲမောပါလေဒီခုနကဆိုပို့မောပါလေမောပါကဲရောက်တော့မယ်လို့မျှော်လင့်ပါတယ်ငါကိုကြည့်ရတာအစင်းမရှိသေးဘူးအတန်လေးကြားနေငယ်ကောင်မိမဖြစ်ရမလို့လိုက်ရအိုးတနေရ trekking သွားကြလို့ပဲရှူခနာကိုလည်းရှူဖင်းနေပါလေတဲနေမရောက်တော့အတန်ကြားနေရောက်ဖင်းနေကြည့်ဟိုမှာမြင်နေရပါပြီနောက်ဆုံးတော့ကျောက်ကလည်းစူးရစူးရဒီကိုမြင်ဖို့တော့ဒီလိုမျိုးပါလာခြင်းတဲ့နေရာကြီးရောက်ပါပြီဒီလိုဖြူရမ်းလာဒီလိုဖြူမြင်ဖို့အတွက်ဒီလိုမျိုးပြင်ပန်းခံပြီးလာကြနေပါမကြည့်ပါဦးအရေးတဲ့လမ်းမလာပါသေးတယ်ဒါရေတုံးစီးရနေရတော့ဒီနေရာရေမရှိတော့ဘူးမြန်မာလူကြီးအောက်ကိုဆင်းသွားတာခံကောင်းတယ်ဟိုမှာဆိုင်းပုတ်လေးတွေ့လိုက်ဟိုပေါက်သွားဟိုသွားမှာမြင်နေရပြီးတော့လမ်းမသွားတာလမ်းမသွား energy ပုံသွားပါလေပြားနေဒီလိုကြီးဆင်းရမှာနည်းနည်းအရှိန်ယူနေလာပါဗျာ
င်းလိုက်ပါအောင်မယ် ဒီရောက်ချင်းလာကြည့်တာပါသွားမယ်လာသွားမယ် ရပါမယ်ဒီရန်ရောက်ချင်းခဲ့တဲ့နေရာလေးပါဒီကပြာနှမ်းနေဝါကျေးရကျွန်တော်ဒီနားပဲကူးရဲပါတယ်ဟိုရေနှစ်ပိုင်းနဲ့ကြာမသွားရဲပါအေးတော့အေးနေအိုးရှယ်အေးပါရေခဲကြာမယ် Oh my god ရှယ်ကဲဒီမှာနောက်တစ်ကန်ပါစိမ့်ပြားနေတာနော်ရှင်းကြည့်ပါမယ်ဟုတ်နောက်မှာအေးကိုအကြီးပေါ့နော်နောက်မှာမူးတော့အိုးတောင်မြင့်ကိုတက်လာတာပါဆင်းလာတာပါတိုင်တော့ဘယ်လိုပြန်တက်ရမလဲမသိချွေးတယ် ရှယ်မောပါစင်ရောအတိုက်ရောဘရူတယ်ဖြစ်တော့မှာလေပြောရစကားလည်းမရှိတော့ဘူးဒါပေမဲ့ view လေးကလှတော့ခွန့်လို့ပြလိုက်ပါတယ်ဒီလေးကလည်းပြနှမ်းနေတယ်ဒါဆန်းတို့ရဲ့ကန်တော့အဲ့လောက်မအေးဆိုတော့ကျွန်တော်ခွန့်လို့ပြလိုက်ပါတယ်ဒီကလုံးဝရှယ်ပဲအေးဆန်နေတာနော်ဟောတောင်ကျကြီးဆိုတော့ရှယ်ပဲအေးနေတာဒါပေမဲ့ပြန်တက်တာအမောကဆိုတယ်ပြိုင်းနေပြီလားပြိုင်းနေပါပြီဒီမင်းကမင်းမဖြစ်တာလွယ်တော့မကူနေပါဘူးကဲနေဝင်ကြီးပြောလေးမှာကျွန်တော်တို့အောင်မြင်သွားတဲ့အပေါ်ရောက်ရှိခဲ့ပါပြီအတန်နဲ့တုံနေ6တွေတုံနေဒီညတော့ရှယ်ကျိုးပါတော့မယ်တော်မောဘာနိုင်အောင်ကြာသွားလည်းမသိဘူးပေါ်တက်တာဟူး view ရရှယ်ပဲလာရင်တော့ဟို tracking shoe လို့ပါတော့ယူလာခဲ့ပါပြီးတုတ်တော့ပါတော့နော်ပြေဆုံးလဲဆိုရင်တော့ပူကောင်းပါတယ်ပြီးတော့ရေးအလုံးတော့ပေါ့နော်အားလေးယူလာခဲ့ပါ Okay အဲ့ဒါပါပဲ see you